စလန်ကာ distopian anaka ma အဆောင်တွေအများကြီးနဲ့ကင်းလဲနေတဲ့ communcron lo kho dai mia အချင်းထောင်တဲ့သူတွေအချင်းထောင်ပုံစံကိုပြသထားတာနဲ့စတင်ပါရင်ဒီနေရာမှာဆွေအလิกဆက်လိုက်ဖြစ်သူ friend and blip ကအိတ်ခန်းငယ်တစ်ခုမှာနိုးလာတာကိုတွေ့နေရမှာပါ။အဲ့ဒီမှာထားခင်မှာသူကလက်တွေ့ပွားကဘယ်လိုမျိုးစွာကိုတတိပေးဖို့အတွက်တခုသေးတော့ကြံနေသေးတဲ့အရာဖြစ်တဲ့တပ်ဖို့ခေါင်းတချို့ကိုချိန်နေခဲ့ပါလိမ့်။လူတောင်မျိုးတွေကခိမီဆက်တွေနဲ့နီးပညာဝိနဲ့အစားထိုးခံထားရတဲ့အစွန်းတစ်ဖက်မှာရှိနေတဲ့အကြောင်းတွေ့ရပါလိမ့်။ friendly ပါလ <Friend, S 2> ိုင်းကောင်တစ်ခုအထက်ဖြတ်သွားနေပေဒီနေရာမှာဆိုရင်သူ့ကိုအမှန်တကယ် queue site နဲ့ merry ဆိုသူအမျိုးသမီးတယောက် ਨੇ ဆုံပါリသူကသူ့ရဲ့အမေလို့ပြောပြင်မဲ့လဲသူ့အမေအရင်းကဒီနေရာကနေထွက်သွားတာကြာပြီလို့သူ့ကိုပြန်လည်တတိပြေးပါリအဲ့ဒီနောက်နံပါတ်27 chanceo มาဖောက်ထွင်းခံထายလို့ဒီနေ့ဒီနေရာကနေရုံထွက်ဖို့အတွက်သူ့ကိုတိုက်တွန်းခဲ့ပါリ friendly ကသူမကိုလိုက်လာဖို့အတွက်ပြောပြင်မဲ့လဲသူမဆီမှာမပြီးဆုံးတိတဲ့အလို့တရှုရှိနေတိတဲ့အကြောင်းပြောကငင်းဆန်ခဲ့ပါリသူမကိုတယောက်ထဲထားခဲ့ဖို့တွန်းဆုပ်နေတဲ့အချိန်မှာသူကထမျက်တဲ့လူဖြစ်ပြီ သူတွေးနိုင်သူရဲ့ဘက်တူမသူ့ကိုအနာယူနိုင်မှာမဟုတ်ဘူးဆိုကာသူ့ကိုအားပေးခဲ့ပါလိမ့်လက်မခွဲခင်မှာတူမကအယောက်ချတယောက်ရပုံနပုံကိုပေးကသူလွတ်မြောက်ဖို့အတွက်လမ်းပြပေးနိုင်တဲ့တဦးထဲတော်လူဖြစ်လို့သူ့ကိုရှာဖွေဖို့ပြောလိုက်ပါလိမ့်အဲ့ဒီနောက် friend ကအထွက်စစ်စစ်ရ cake စီကိုတွားလိုက်ပြီးမျက်နှာပြင်အပေါ်မှာအချိန်တစ်ခုကြာအောင်အနာယူဖို့တောင်းဆိုလိုက်ပါလိမ့်ပြင်ပကပါကိုကြည့်ဖို့အတွက်6လကိုတစ်ချိန်လူတွေက15မိနစ်အကြာအနာယူခွင့်ရတဲ့အချိန်တိရပါလိမ့် counter ကအမျိုးသမီးအဆောင်ဟာအနာရဲ့လက်တန်းတဲ့အကျင့်တခုအပေါ်မှာ 55မိနစ်အကြာအမတ်ကိုပေးလိုက်ပါရင်အချိန်မကုန်ခင်ပြန်လာဖို့နဲ့မဟုတ်ဘူးဆိုရင်တော့နောက်ဆက်တွဲစူးချိုးရဲ့ရင်ဆိုင်ရလိမ့်မယ်လို့သူမကတတိပေးပါရင်ဒါပေမဲ့လည်း friendin ရစိတ်ထဲမှာဆိုရင်တော့တခြားတစ်ခုရှိနေခဲ့ပြီးဒီ appointment 55မိနစ်ကိုအတိအရှာအတုံးချဖို့ကြတိပြုထားပါရင်အဲ့ဒီနောက်သူကမြင်အောင်အဆောင်ကနေထွက်လာခဲ့ပြီး puff 21ကိုစတင်ရှာဖွေပါရင်မကြာခင်မှာတွေ့ပြီးမဲ့တကားကိုတန်ဆူးတင်တုံးကြိုးရည်နဲ့ဖုံးအုပ်ထားပါရင် ဒါတော့မှပဲအဲ့ဒီကနေရအောင်ထွက်ပြီးဆက်လျှောက်ဖို့ဆုံးဖြတ်ခဲ့ပါလေအဲ့ဒီလိုဒွိုင်းနေပဲတ anyaan အများကြီးရပေမဲ့တနိနီနဲ့တဖက်ကိုရအောင်လုပ်နိုင်ခဲ့ပါလေအဲ့ဒီနောက်ရှေ့ဆက်မသွားခင်သူ့ရဲ့လက်ကွက်ကကြိယာကိုဖေရှားပြစ်ပါလေနောက်တော့ friending ကပြက်စည်းနေတဲ့မြုပ်သမြုပ်ရဲ့လမ်းတွေအပေါ်လက်ပတ်တွလာပြီး orcap step ဆိုရယ် အဖိ S <S ု <S <S းအိုနဲ့တွေ့ပါလိမ့်ဒီလူဟာသူ့ရှာဖွေနေတဲ့ပုံစံတည်းကအလူပဲဖြစ်ပါရင် friend နေပါသူ့ကိုယ်သူမိတ်ဆက်လိုက်ပြီးလွန်မြောက်မှုကိုရှာဖွေဖို့အတွက် common ground ကိုဖျက်ချော်လာခဲ့တဲ့အကြောင်းရင်းဖွင့်ပါလိမ့်သူကမေရီရဲ့နာမည်ကိုလည်းပြောလိုက်ပြီး"သင်လွတ်လိုက်တာ"လို့ပြောပါရင်ဒါဝင်အလုံးကိုကြားလိုက်ရတဲ့အခါမှာတော့အဖိုးအိုကသူ့ကိုယ်စကားပြောလို့ရတဲ့လုံခြုံတဲ့နေရာစီခေါ်သွားပါလိမ့် Occupsap ကသူ့ရဲ့ဒဏ်ရာတွေကိုကုညီပေးလိုက်ပြီးသူ့အိမ်ကိုခေါ်သွားပါလိမ့်အဲ့ဒီနေရာမှာဆိုရင်သူထွက်ပြေးလာရတဲ့အကြောင်းရင်းကိုမေးလိုက်တော့ friendim ကသူ့ရဲ့အမေကိုရှာရှင်လှုပ်လှှုပ်ဖွင့်ပြောပါလိမ့် friendim ကလည်း ကိုကူညီမယ်ဆိုရင်တူကလည်းကူညီပေးပါမယ်လို့ orchestra step ကလည်းတဘောတူပါရင်ကျွန်တော်ရရဲ့သူရဲ့ကောင်းကလည်းသူပဲလို့ကူညီရမှလဲဆိုကူမေးလိုက်တဲ့အခါမှာတော့အဖိုးကလိုအပ်ရာဆွမှုတွေအပြင် common ground အတွင်းကလောက်ဆောင်မှုတွေကိုထုတ်ဖော်ပြောပြဖို့ပြောပါရင် အဒီကမှာ orchestra ဘက်ရဲ့နေရာကိုပြေးလာတဲ့မင်းကလေးကြောင့်သူတို့ရဲ့စကားဝိုင်းကလည်းရုတ်တရက်ပြတ်သွားပါလိ။ရဲအရာရှိနေရာဖြစ်တဲ့ဘာနေဘ်နဲ့လက်တီတော့ကလိုက်ဖမ်းနေတာဖြစ်ပြီးအဖိုးဟာသူမကိုကယ်တင်ဖို့အတွက်ဂျူစာတဲ့အနေနဲ့ရဲအရာရှိဝေးကိုလှည့်ထားပေးဖို့အခုကစားပြီးသူမကိုတူတောင်းယူပေးပါမယ်လို့အာမခံပါတယ်။ဒါပေမဲ့အရာရှိဘာနေဘ်ကသူပြောတာကိုခွင့်မဆိုင်ပဲမင်းကလေးကိုအချင်းအနာမဲ့တနတ်နဲ့ပြစ်တတ်ခင်ပါလိ။ဒါကအဖိုးဥကိုတော့ထွက်သွားစီခဲ့ပြီးအရာရှိဝေးနဲ့တိုက်ခိုက်ပြပါရင်းဒါကိုမြင်တော့ friendim ကလည်း orchestra ကိုကယ်ဖို့ဆုံးဖြတ်လိုက်ပြီးမယ် ခုဥကတနတ်နဲ့အပြစ်ခံရပြီးသူ့ရဲ့ကြိုးစားမှုကလည်းအရှိန်အဟိပဲဖြစ်သွားခဲ့ပါလိ။ဒီဖြစ်ရအပြီးမှာတော့တခြားရဲအရာရှိနေရောက်ဖြစ်တဲ့ Otip Bre နဲ့ Tilibiro က Friendim ကိုအသိမြေဘီးတက်ကလာထိုင်တဲ့အချုပ်နောက်ပြီးတရားရုံးစီခေါ်ထားခဲ့ပါလိ။တရားခွေမှာလူတားတရားသူကြီးဝေမရှိတော့ကိုတွေ့နေရမှာပါ။အလိုအလျောက်တရားများတာမှုပေးတဲ့ဆက်တွေနဲ့ထိန်းချုပ်ထားတာပါ။ စေရဖန်တားပြအပေါ်မှာမာဂျူရယ်တရားသူကြီးရုတ်ကက်လေပေါ်လာပြီးတော့ဖရန်ဒင်းကိုစတင်မင်းခွန်ထုတ်ပါရင်သူ့ကိုကွန်မွန် கிர ောင်းအစားအုံကခြှပ်ပြီးပြီးတော့အော်ကက်စတာမင်းကလေးနဲ့တာဝန်ကျရဲရရှိဘာနေဘတ်ကိုတတ်တဲ့အမှုနဲ့တရားဆွဲထားတာဖြစ်ပါရင်တရားသူကြီးရဲ့အဆိုးအရအပြည့်ရှိတဲ့အကြောင်းတက်တီပြမယ်ဆိုရင်ဘီတာကလာထိုင်းအပေါ်မှာတင်ထားပြီးချက်ချင်းကိုမြတ်ခင်ရမှာဖြစ်ပါပြီးတီလီကဒါကိုကြားတော့ကြောက်စရာကောင်းတယ်လို့တွေးပြီးမယ် โอติฟက "तू ဘာမ ja e e ှမခံစားရပဲငေတက်စွာတည်ဆုံးသွားမှာလို့ပြောပြောပါလိမကြခင်ပါပဲ friendin အမှုအတွက်ရှင်းနေတယောက်ကတခြားဖန်တာပြင်တဲ့ခုမှာပေါ်လာပါလိ double friendin ကသူ့ဘာသာသူခုခန့်ခြေပလို့တဲ့အကြောင်းထုတ်ပြောပြီးတရားသူကြီးကိုရှင်းနေအားထုတ်ပေးဖို့တောင်းဆိုလိုက်ပါလိသူကထက်မြက်သူတယောက်ဖြစ်တာကြောင့်ဆက်တီကိုလက်ပြဖျားဖို့အတွက်သူ့ရဲ့အတွေ့အကြုံတွေကိုအတုံးပြူကစနစ်ကိုလည်းနောက်ကျကြံတဲ့အောင်ထိန်ထိုင်းနေခဲ့ပါလိစနစ်ကပြန်လို့ဆောင်နိုင်ဖို့အချိန်ယူရတဲ့အခါမှာတော့အရာရှိโอติฟက "तू ဘာလို့နေတာလဲ"လို့မေးတော့ friendin ကသူ့ရဲ့အမိကိုရှာဖွေဖို့အတွက် လုံနေတာဖြစ်တဲ့အကြောင်းနဲ့လူိုင်းကလွတ်လပ်ပြီးကိုလူရှင်တဲ့ပုံစံတိုင်းပေါ်ကကိုဖြတ်တန်းပိုင်ခွင့်ရှိတယ်လို့သူယူကြည်တဲ့အကြောင်းပြောလိုက်ပါရင်တရားရုံးစနစ်ကအွန်လိုင်းပြန်ဖြစ်လာတာနဲ့ friending ဟာတရားခွင့်မစတင်ခင်တရားတူကြည်၁၂ရောက်ကိုတရားရုံးမှာရှိနေ session နဲ့အကြောင်းတောင်းဆိုလိုက်ပါရင်အချိန်အတော်ကြာမှစနစ်ကတဘောတူလိုက်ပြီးတော့ဖန်တားပြန်အပေါ်မှာကြုံရလူ၁၂ရောက်ရဲ့ပုံရိပ်တွေကိုပြတာကတို့အလုံးကအဝန်းနဲ့ပုံလေးရောက်ပါရင်အဲ့ဒီတော့ friending ကလက်ကွက်တွေကိုအတုံးပြပြီးစတင်ငင်းခုံခဲ့ပြီးတော့ဆက်ကိုအပြည့်မရှိဖြစ်စေခဲ့ပါရင်ရလအနေနဲ့သူရောက်အောင်တော့ ฉีดท่าได้กริยากะเลสเส้นไลน์ถုတ်หลุดไปตูตะเดเลตั้วบ่ารีติลิกะซวยณีปုံยะบีโอติบกะรอตูอัตแทษิณณีโดมะโลเส่มะปูยันเป่อบ่ารีฟรันดิงน้อม59นาทีอะตริดเปี้ยนบียะลายอิงดอตรุกะนีปิยะตะมาอุ่ยโก ခေါ်မှာပါလို့တေချာပြောပါရင်းစောင့်နေတော့မှပဲကဘာကြီးကမောင်မိုက်နေတဲ့အထောင်းတစ်ဖွဲဖြစ်လာပြီးလူဝိုင်းကတခါပေါက်နေမှရှိတဲ့အခမ်းအနားမှာပိတ်လောင်ခံနေရမယ်ဆိုရဲသူ့အမိပြောခဲ့တဲ့အကြောင်းကိုတီလီကလည်းပြန်လေပြောပြပါရင်း friending ကတော့မတိစိတ်အထဲမှာလဲကွင်းအထဲမှာလဲနေပြီးတော့ Augustan နဲ့စကားပြောနေပါရင်းသူဟာအရာအလုံးကိုဆုလို့ရှိတဲ့စန္ဒရှိပေမဲ့လည်းဉာဏ်ရည်ဉာဏ်တွေးတစ်ခုထဲကဒီဆက်တွေကြီးစိုးနေတဲ့ကဘာကြီးအတွက်ကြီးမားတဲ့ချီးချော့မှုကြီးဖြစ်နိုင်တယ်လို့ Augustan ကသူ့ကိုသတိပေးပါရင်းဆက်ကသူ့လိုမျိုးဉာဏ်ရည်ထက်မြတ်တဲ့လူကိုအနိုင်မယူနိုင်တာ အောင်ဆက်ပြီးတိုက်ပွဲဝင်ဖို့လဲသူကအပြေးခဲ့ပါလိခဏအကြာမှာတော့ friendin နိုးလာခဲ့ပြီးစစ်စေးမှုဆက်လက်လှဆောင်ဖို့အတွက်ရဲရဲရင့်ဆုံးဖြတ်ခဲ့ပါလိအဲ့ဒီနောက်တရားသူကြီးကသူ့တတ်တဲ့ဆိုပြီးဆွဲချက်တင်ခံထားရတဲ့လူတုံးယောက်ရဲ့ဓာတ်ပုံကိုပြတာပါလိ ပစ်တော့မှ friendin ရက်လက်ဝေးရပေါပြီးတော့ဒါကတရားခဏ်ဖြစ်တဲ့ကြောင်းရှင်းရှင်းလင်းဖော်ပြပြီးနေတယ်လို့ဆိုပါရင်ပြီးတဲ့ခါမှာတော့ friendin ကသူ့ရဲ့အခက်အခဲအလုံးကိုရှင်းပြပြီးစတင်ခုခံခဲ့ပါပြီးသူကလွန်ခဲ့တဲ့28ရက်က Common Ground မှာမှုွေးဖွာခဲ့ပြီးတော့ကျန်တဲ့ဘဝတစ်လျှောက်လုံးကလည်းမြောက်အမောင်ခန်းတည်းမှာပဲနေထိုင်ခဲ့ရတာပါနေကိုပရမအဆုံးအချိန်မြင်ရတဲ့အချိန်မှာသူအသက်16နှစ်ရှိနေပါပြီ Common Ground မှာစုံတွေမရှိတာကြောင့်ကလေးတွေကကောင်းကောင်းလေ့ကျင့်သင်ကြားရတာမျိုးမရှိပါဘူးသူတင်ယူခဲ့သမျှက Saturday night ရုပ်ရှင်အထဲကပဲဖြစ်ပါပြီးဒါပေအားလုံးရဲ့ လာနေတဲ့သူဟာအမြဲတမ်းအမောင်သူ့အထက်ကနေရုံထွက်ပြီးသူ့လူရှင်တဲ့ဘဝနဲ့အသက်ရှင်ဖို့အတွက်အမြဲတမ်းမျောလင့်နေခဲ့တာပါဘယ်လိုပဲဖြစ်တရားသူကြီးကသူ့ရဲ့နောက်ကျရာဆွေအာလောဟာအမှုကိစ္စနဲ့မတက်ဆိုင်ဘူးလို့ယူဆပြီးတက်ဆိုင်တာကိုပဲပြောဖို့အမိမ့်ပေးပါလိမ့်ဒီလိုနဲ့ပဲ friendin ပါအရာရှိပါနဲ့က orchestrap နဲ့ကလေးမလေးကိုတတ်လိုက်တာဖြစ်ပြီး "तू မဟုတ်ပါဘူး"လို့တိရှာပြောပါလိမ့်။ဒါပေမဲ့လည်း orchestrap ကိုကဲတင်ဖို့အတွက်အရာရှိဘာနေဘ်ကိုတတ်ခဲတဲ့အကြောင်းသူ့ဝန်ခံပါလိမ့်။ဒါကိုကြတော့တရားသူကြီးကရဲရရှိတယောက်ကိုတတ်တာဟာကြီးလေးနဲ့ပြစ်မှုဖြစ်တဲ့အတွက်တည်တယ်ပေးဖို့လိုတယ်လို့ပြောပါလိမ့်။အရာရှိဝေကအင်းကလေးကိုခြေမုတ်ဖို့ဂျူးစားနေကြလို့သူကပြန်လေခုခံရန်ဂျူးစားခဲတဲ့အကြောင်း friending ကလည်းပြောပါလိမ့်။အဲ့ဒီအပြင်လမ်းတဲ့အပေါ်က CCTV ကင်မရာဝေကိုဖျက်ဆီးခဲတဲ့အကြောင်းလည်းထောက်ပြပါလိမ့်။ Hello we the ya tu chi ka tu ya zaga ko nyin so khe bi dro si ma phye ya takhu lo ye tet te phye de aya shi let ti shi lo camera we ma lo at ba mu lo pyo ba ri ai di na let ti ga phan da pyeon pon takhu ma paw la bi a phye pye ko sa tin pyo pyo ba ri friend in ha yan phye phoe atwa long so khe pon ne ka li ma li ko dokkha pi pho jousa khe ne chang shin pyo ba ri tu ya pyo pon aya soin naw aya shi ba net pha main ka li ko kae pho cha win khe bi me tanat pyauk ja twa khe ba ri friend in ga da ko akwin gao yu bi do tanat ko kaot le ya ani ana ga lu a lon ko pye tat khe ne chang tu pyo ba ri တဲ့နော် friend in her အယရှိကလိန်နေတာလို့ပြောလိုက်မိပေမဲ့တရားသူကြီးကတော့သူ့ကိုမယုံပါဘူး သူရဲ့ပုံစံချက်ကိုတည့်တည့်ပြဖို့အတွက်ဂျူဆိုင်နေပဲတရားသူကြီးကိုအဖြစ်အပျက်ရဲ့အ धिक တည့်တည့်ဖြစ်တဲ့ orchestra ကိုဝင်ရောက်ခွေလိုင်းတစ်ခုဖြှိဆက်ပြီးပုံဆောင်လိုက်ပါရင်တရားသူကြီးကဒီလူဟာအသက်မရှိတော့ဘူးလို့ပြောပြမိတယ် फ्रेंड င်းကတော့ orchestra ပြန်အုံနောက်စီဝင်ရောက်ဖို့အတွက်အသေးစားတောင်းဆိုခဲ့ပါရင်အဲ့ဒီနာမှာပဲဆက်ကအဖိုးအိုရောအုံနောက်ကမငံကိုပြင်လဲရယူပြီးတော့မတေဆုံးခင်သူ့မြင့်ခရတဲ့အဖြစ်အပျက်တွေကိုပြတာပါရင်ဗီဒီယိုအแทမှာဆိုရင်ရဲဝေကကလေးမလေးကိုပြတ်တက်ပြီးတော့ orchestra နဲ့ရံဖြက်ပုံကိုတရုတ်ဖို့ထားက friending ကအဖိုးအိုကိုကယ်တင်ဖို့အတွက် အရာရှိဘာနေကိုဝင်ရောက်တတ်ခဲတာဖြစ်ပါရင်ဒါပေမဲ့လည်းအရာရှိလက်တီကအော်ဂတ်စတပ်ကိုတတ်ပစ်ခဲပါရင် ကနာဂျာမာတခြားရဲအရာရှိရေရောက်လာပြီးတေဆုံခန်းဒီအော်ဂက်စတပ်ကိုတနတ်နဲ့ပိတ်ခတ်တဲ့လူအကြောင်းမီနော်အားပြောတဲ့အတန်းနဲ့အဖိုးကရဲအရာရှိလို့ပြန်ဖြစ်ပါလေဒီဗီဒီယိုအထောက်အထားကိုကြည့်ပြီးတော့ဖန်တာပြန်ပေါက်ကဂျူရီလူကြီးဝင်အားလုံးဟာ friendin အပြစ်မရှိတဲ့အကြောင်းကောက်ချက်ချကြပါလေဒါပဲလေတရားသူကြီးကပြင်းထန်နေပြီးအရာရှိဘာနေပ်ကိုတတ်ဖြတ်မှုအတွက်စီရင်ချက်ချလိုက်ပါလေရဲလအနေနဲ့အပြစ်မဲ့ friendin ကိုပြီးတက္ကလာထိုင်ပေါ်ပြန်ဆွဲတင်ကာကွပ်မျက်ဖို့ပြင်ဆင်ပါလေဂျူရီအဖွဲ့ဝင်တွေကအရာရှိတီလီနဲ့အတူဒီဆုံဖြတ်ချက်ကိုကန့်ကွက်ခဲ့ပြီးတော့တရားရုံးမှာပြန် ပြတာဖြစ်သွားခဲ့ပါရင်ဒါကြောင့်တရားရုံးစနစ်ကပြက်ပြားသွားခဲ့ပြီးအရာရှိโอติပ်ကနိဗိယသမားတယောက်ကိုအလင်စလို့သွားခေါ်ခဲ့ပါရင်အဲ့ဒီဂျားတဲ့ကတီလီဟာဖရန်ဒင်းစီကိုရှီကပ်ပြီးသူ့ကိုမကွန်းကြီးနိုင်ခဲ့တဲ့အတွက်တောင်ပန်စကဆူလိုက်ပြီးတူတာတူမ aya တငယ်ရှင်ဖြစ်ခဲ့မယ်ဆိုရင် သူအတွဲကိုယူပြီးဝမ်းမြောက်နေမှာပါလို့ပြောပါရင်းမကြခင် front end မြောက်အုတ်ခေါင်းကိုညှိထားတဲ့စကကနေရှည်လျပြီးခြုံထက်တဲ့အရာတခုထွက်လာကသူဆန်းစွာပဲသူ့ကိုချက်ချင်းသိသွားစေခဲ့ပါရင်းအရာရှိ oteb ကနေပြတဲ့မသားနဲ့ပြန်လာပြီးတော့သူဟာဘာမှမဖြစ်တယ်လို့ပေါပေါဆပြုတ်မှုနေပါရင်း ဒီအဖြစ်အပျက်ကိုနီးပင်းရပိုင်းဆရာချုပ်ယုံချက်တို့ပဲလိုရေရိုရှင်းပြောကထွက်သွားခဲ့ပါတယ်နောက်တနေ့မှာတော့တီလီကတရားခွင်းကိုလာပြီး friendin မြက်တက်ဒီခန်ကတ်ပြားကိုချမ်းပြေပေါ်မှာကြားနေတာတွေ့ကယူလိုက်တဲ့အခါမှာတော့ဖန်တားပြေပေါ်မှာ friendin ရုတ်တရက်ပေါ်လာပြီးသူမကိုလန့်သွားစေပါတယ်ဒါကဘယ်လိုဖြစ်တာလဲဆိုပြီးအန်အော်နီတို့မှသူ့ကိုမျက်နာတားပြီးတဲ့ကျူရီအဖွဲ့ဝင်တွေကတရားယုံစနစ်ကို တူကန်ချဲ့လဲပြီးသူရမန်ညာနဲ့ကိုရီကိုတွေးတွေနဲ့အတူသူ့အုံနောက်ကိုပြက်လဲရယူခေတာပါသူတို့ကသူ့ကိုဆက်ရအစိအပိုင်းတစ်ခုအဖြစ်ပြုတ်လို့ပြီးတော့တခြားတော်အပြည့်မဲ့လူတွေကိုသူ့လိုမျိုးကံကြမ္မာနဲ့အဆုံးမတက်ရလေအောင်ကဲတင်ဖို့ဖြစ်ပါရင်းတီလီကသူ့ကိုမယုံတဲ့အချိန်မှာ friendin မြတ်ဝိညာဉ်ကသူရအရှိမပေါ်လာပြီး သူစိတ်ကအသက်ရှင်နေသေးတဲ့ဆိုတော့ကိုတက်တည်ပြပါရင်အကျင့်ပြတဲ့ရာယုံစနစ်တစ်ခုလုံးကိုဖြုတ်ချဖို့အတွက်အတူတကပူပေါင်းလုံဆောင်ရမယ်လို့လည်းအလေးပေးပြောကြားခဲ့ပါရင်နောက်ဆုံးမှာတော့တီလီကတ်ဘောတွုတ်လိုက်ပြီး friending နဲ့ project version ကသူမစီရှောက်တော့ကအပြောင်းလဲကိုစောင့်ခြင်းဖို့အတွက်သူတို့ရဲ့စီလုံးကြီးညွတ်စွာโจပတ်မှုတင်ပြတဲ့အဖြစ်သူမရဲ့ခန္ဓာကိုယ်နဲ့ပေါင်းဆက်လိုက်ပါရင်ကြည့်ရှုပေးတာပြိုက်တတ်များအလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ